Okay ဒီက quiz လေးတစ်ပုဒ်လုပ်ကြည့်အောင်နော် quiz လေးတစ်ပုဒ်လုပ်ကြည့်မယ်ဆို factor 3ခုရှိတယ်အဲ့ factor 3ခုထဲကမှဘယ် factor တွေကို linear combination လုပ်ခြင်းအဖြစ် plane တစ်ခုကို define လုပ်လို့ရမယ် span plane ပေါ့နော်define လုပ်လို့ရမယ်ဆိုတော့လေ့လာကြည့်မှာဖြစ်ပါတယ်အဲ့တော့ပထမဆုံး factor v1 ကနော်1 2 3 unit ရှိတယ်ဆိုပါဆို factor v1 ကနော်သူက1 2 3နော် factor v1 နောက်တော့ factor v2 ရှိမယ် factor v2 ကသူကတော့2 2 2ရှိမယ်နော်ဟုတ်ပြီနောက်တစ်ခုက factor v3 factor v3 က8 8 8ရှိမှာနော်ဟုတ်ပြီအဲ့ factor တွေအကုန်လုံးက compose of R3 ထဲမှာရှိတာပေါ့နော်3 real number နဲ့ဖွဲ့ပြီးထားတယ်အဲ့တော့ plane span တစ်ခုကို define လုပ်ဖို့အတွက်ဆိုလို့ရှိရင် linear combination လုပ်ဖို့လိုမယ်အဲ့တော့အဲ့ထဲကဘယ်ကောင်တွေကို linear combination လုပ်ပြီးတော့ plane span တစ်ခုကို define လုပ်လို့ရမယ်ဆိုတော့အဖြေလေးခုပေးထားမယ်အဖြေလေးခုတည်းမိတ်ဆွေတို့ရွေးပေးရမယ်တစ်ခုနော်ပထမအဖြေက factor v1 ရဲ့ factor v2 ရဲ့ factor v3 ရဲ့ပေါ့နော်ဒုတိယအဖြေကဘာလဲဆိုတော့ factor v1 ရဲ့နောက်တော့ factor v2 ရဲ့ပေါ့နောက်တော့တတိယအဖြေက factor v1 ရဲ့ factor v3 ရဲ့ပေါ့နောက်ဆုံးအဖြေက factor v2 ရဲ့ factor v3 ရဲ့ပေါ့နော်အဲ့တော့အဲ့သုံးခုတည်းကအဲ့လေးခုတည်းကဘယ်ကောင်မှမှန်မလဲပေါ့နော်အကုန်လုံးအတွက်အဲ့တော့ပြန်ပြီးတော့ဒီဖြေကိုစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်နော်အဲ့တော့ဒီကောင် factor 2 v2 နဲ့ v3 နဲ့ဟာသူကအချိုးကျနေတယ်နော် factor v2 နဲ့ v3 ကအချိုးကျနေဆိုပြန်တွေးကြည့်လိုက်လို့ရှိရင်ဥပမာlinear combination လုပ်ရင် v1 နဲ့ v2 နဲ့ linear combination လုပ်လို့ရှိရင်ဘာဖြစ်လာမလဲဆိုတော့ခါကြတော့သူကspan တစ်ခုရလာလိမ့်မယ် point တစ်ခုရလာလိမ့်မယ်เนาะspan တစ်ခု plane တစ်ခုရလာလိမ့်မှာပေါ့ဒါပေမဲ့ဒီကောင်ပိုင်းလည်းမထူးတော့ဘူးเนาะဒီကောင်ပိုင်းလည်းမထူးတော့ဘူးဆိုတာဒီ plane နဲ့ဒီ plane ပဲဖြစ်မှာဘာဖြစ်လို့လဲဆိုတော့သူနဲ့သူနဲ့ကဒီမှာအချိုးကျနေလို့เนาะအဲ့တော့ကျွန်တော်တို့ဒီ v1 နဲ့ v2 နဲ့ကိုကျွန်တော် linear combination လုပ်ခြင်းအဖြစ် plane တစ်ခုရလာမှာဖြစ်ပါတယ်ဒီကောင်ပါလာလဲတိတ်မထူပါဘူးဘာမှမထူဘူးเนาะအဲ့ဒါဆိုရင် v1 နဲ့ v2 ကမှန်တာပေါ့ဟုတ်ပြီအဲ့လိုပဲ v1 နဲ့ကျွန်တော်တို့เนาะ v1 နဲ့v3 ကိုလည်းကျွန်တော်တို့ linear combination လုပ်ခြင်းအဖြစ်ကျွန်တော် plane တစ်ခုရလာမှာဖြစ်ပါတယ်span plane တစ်ခုရလာမှာဖြစ်ပါတယ်ဒီကောင်ပါလာခြင်းအဖြစ်ဘာမှမထူတော့ဘူးเนาะဘာလို့ဆိုတော့ဒီကောင်နဲ့ဒီကောင်ကိုကြည့်လိုက်တာနဲ့သိတာပါတယ်เนาะဘာဖြစ်လို့လဲဆိုတော့သူနဲ့သူနဲ့ကအချိုးကျနေတယ်เนาะဒီမှာ 3h ဖြစ်နေတာပေါ့ဒီကောင်က8ဆိုဒီကောင်က 3h ဖြစ်နေတယ်လေเนาะဟုတ်ပြီအဲ့တော့ဒီကောင်ကိုနားလည်အောင်ကျွန်တော်ရေးပြရမယ်v2 နဲ့ v3 ကဥပမာ factor v2 plus factor v3 equal to 0ဆိုလို့ရှိရင်နော်သူ့ထဲမှာ scalar တွေရှိတယ်ဗျာသူရှေ့မှာဟောမှာ a ရှိမယ်ဟောမှာ b ရှိမယ်ဆိုပါစို့နော်အဲ့ဒါဆိုရင် factor a sorry a v2 က minus b v3 နဲ့ညီမယ်လေနော်အဲ့တော့ဒါဆိုရင် a က1ဖြစ်ပြီးတော့b ကတော့ minus 25ဖြစ်မှာပေါ့နော် -0.25 ဖြစ်မှာပေါ့နော် -0.25 ဖြစ်ဒါဆိုရင်ဒါ equation ကအတူတူပဲဖြစ်သွားအဲ့တော့ဒီကောင်တွေက linearly dependent ဖြစ်နေတယ်အဲ့တော့ v1 နဲ့ v2 နဲ့ချိန်တာနဲ့တင် linear combination လုပ်တာနဲ့တင်ဒီကောင်ပါစရာမလိုဘူး plane တစ်ခုဖြစ်ပြီးသားv1 နဲ့ဒီဘက်က v3 linear combination လုပ်တဲ့ကိုက plane တစ်ခုဖြစ်ပြီးသားဒီကောင်ပါစရာမလိုเนาะအဲ့တော့ဒီကောင်ပါတာလည်းဘာမှမထူကြဘူးဒီကောင်ပါလည်းဘာမှမထူကြဘူးအဲ့ဒါကြောင့်အဖြေမှန်က v1 နဲ့ v2 ရဲ့ v1 နဲ့ v3 ပါဒီကောင်တွေလည်းเนาะ span လုပ်လို့မရဘူးလားမဟုတ်ရတယ်เนาะဒီကောင်တွေလည်းရတယ်ဒါပေမဲ့ဒီကောင်တွေကlinearly dependent ဖြစ်သွားတော့ဒီကောင်ပါလဲဘာမှမထူကြဘူးဖြစ်နေ
နော်သဘောပေါက်လားနော်အဲ့တော့ဒီကောင်နဲ့ဒီ dimension ထဲမှာပဲရှိတယ်ဘာမှမထူးကြဘူးဖြစ်နေအဲ့ဒါကြောင့်ဒီကောင်တွေကိုမရွေးတာနော်သူ dimension ထဲမှာပဲသူရှိနေတာပါနော်ဒီကောင် V1 နဲ့ V2 ရဲ့ V1 နဲ့ V3 ရဲ့ပဲရှိပါတယ်နော်မရှင်းသေးရင်နောက်သင်ခန်းစာလေးလာအောင်ပါမပူပါနဲ့ကျေးဇူးတင်ပါတယ်